လောလောဆယ်ကတော့လေအမရဲ့ဒီတကူတော်ခွေလေးပေါ့နော်တေးလောင်ချစ်တယ်ခွေလေး18ရက်နေ့ဆို VCD ထွက်မှာပေါ့အမတချင်းခွေလေး VCD ထွက်မယ်ဆိုအဲ့အတွက်ကိုမတို့နည်းနည်းလေးဟိုလှုပ်ရှားနေတာပေါ့နော်လှုပ်ရှားနေဆိုတာအခုစင်ဆာတင်ထားတာလေးရှိတယ်စင်ဆာလေးလည်းနည်းနည်းထိတဲ့ဟာလေးရှိအဲ့လေးဒီမတို့ပြန်ပြင်ပေါ့နော်ဒီရက်ပိုင်းကတော့နည်းနည်းလေးအဲ့လိုဒီတကူတော်ခွေလေးအတွက်ကိုမနည်းနည်းအချိန်ပေးနေတာပေါ့အကုန်လုံးပဲဒါမီဒီယာတွေအကုန်လုံးနဲ့ဒီမှာရှိရဆိုတော့အမ14ရက်နေ့ကလေးနေနေလေတနာကြီးပေါ့နော်စင်ထရယ်ဟိုတယ်မှာအားလုံးဖိတ်ပါတယ်အမစာနေစင်ပွဲလေးရှိတယ်တခါတည်းပြောလိုက်ပါမယ်တစ်ချက်ကတော့လေဟိုပါပေါ့အာအေးပေါ့ MTV ကျောင်းမှာအမကတော့သူတို့ဒီနည်းနည်းလေးပြင်ရမယ့်ဟာလေးတွေပေါ့မှာဂုံးပိုးတာလေးလိုပါလို့အဲ့ဒါမျိုးလေးနည်းနည်းလေးတခြားကတ်နဲ့လဲခိုင်းတာပေါ့နော်ဆိုအရန် heavy တော့မပါပါအမဒီအခွေလေးကလေ2016 3လပိုင်းလောက်က2လပိုင်းလား3လပိုင်းလားမသိဘူးအမအဲ့ရ audio cd အဲ့ကလေးကထွက်ထားတာပေါ့နော်အခုဟာတော့အမတို့2019တောင်ဖြစ်နေပြီဆိုတော့လေအမ3နှစ်လောက်ရှိပြီပေါ့ဒီ3နှစ်အတွင်းမှာအမတောက်လျှောက်ရိုက်ထားတာတွေလည်းရှိတယ်ဥပမာအတူဆုံးမဲ့ဆိုရင်ဆိုတဲ့တချင်းဆိုရင်အမတို့2015ဒီအမေရိကန်မှာအမတို့မင်္ဂလာသွားဆောင်တော့အဲ့တော့ကရိုက်လာတဲ့ရုပ်ကလေးတွေပေါ့ပေါ့အမဆိုငယ်ငယ်လေးပိန်ပိန်လေးအဲကွာဝါတော့ဆိုအဲ့လိုမျိုးလေးပေါ့အယုတ်ကလေးတွေကအစားအဲ့လိုအမှတ်တရဖြစ်စီမဲ့ဟာလေးတွေအများကြီးပါတာပေါ့နော်ဆိုတော့အခုဟာလေးအခွေတခွေထွက်ဖို့ဆိုတာလေထွက်ရင်လည်းဘာမှလည်းပြန်ရမှာမဟုတ်ဘူးတေချာတော့ပေါ့ဆိုအမဆိုရင်ဒီအခွေရဲ့နှုံးသားအစားဘယ်လိုပဲဖြစ်ဖြစ်အားလုံးဝယ်နိုင်အောင်တခါတည်းအမ promotion တွေဆိုအမ1500နဲ့ပဲရောင်းပါအဲ့ promotion နေကြတယ်လေအာ promotion က17ရက်နေ့မတို့ happy wall မှာအာနေ့လေ3နာရီပေါ့နော်ဆိုတော့အမနဲ့ဒီအနုပညာရှင်ကြီးကိုမောင်မားရီနဲ့မတို့လက်မှတ်ထိုးပြီးတော့အဲရောင်းပေးမယ်အခွေတစ်ခွေ1500နဲ့ဒီမှာရောင်းမယ်ဒါဆိုလေအာဘလို့ပြည်ပြည်သက်လက်သေးဟိုမှာအားလုံးဝင်နိုင်တဲ့ဈေးလေးနဲ့ပဲအမသွားကျင်တာပေါ့နော်ဆိုတော့အဲ့လိုမျိုးနေပါဟုတ်အမကျေးဇူးများကြီးတင်ပါတယ်ဒါဒီနေ့တစ်ချိန်ကြီးအမအာဒီစာနေစင်းညီမတွေပုံရီကြားထဲမှာအမဒီလိုလေးနေခွင့်ရတာဒါပြောစရာကောင်းတဲ့ဘဝလေးပေါ့နော်ဆိုတော့ဘဝလေးကိုအားလုံးကပေးထားတဲ့ပရိသတ်ကပေးထားတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။မာအနုပညာလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ဆွေးမလျှော့ပဲအမြဲစူးစမ်းပါမယ်။ Thank you ပါ။